organization responsiveness ဖြစ်ဖို့အတွက်ဆိုလို့ရှိရင်เนาะဘလို့လုပ်ဖို့လိုအပ်တယ် responsiveness ကဘာလဲဘလို့ strategy တွေတုံးတယ်လဲဆိုပြီးတဲ့အခါကျရင်เนาะအဲ့တော့ responsiveness ကို build လုပ်တဲ့အခါမှာเนาะ organizing လုပ်တဲ့အခါမှာ size ရွယ်စားဘလို့ condition မျိုးရှိမလဲပေါ့เนาะအဲ့တော့ size နဲ့ large organization ကပို့ပြီးတော့ responsiveness ဖြစ်နိုင်လားဒါမှမဟုတ်ရင် small organization က responsiveness ဖြစ်နိုင်လားဆိုတော့နော် organization size နဲ့เนาะဒီ responsiveness နဲ့ကိုသူကเนาะ agility နဲ့ကိုသူကဗာလဲဆိုရင်တွဲပြီးတော့เนาะနှိုင်းရှင်းမယ်သူကရှင်းတွဲပြီးတော့ explanation လုပ်ထားပါတယ်အဲ့တော့ organization နဲ့ကြည့်မယ်ဆိုရင် large organization ရှိတယ် small organization ရှိတယ်အဲ့ large organization ရဲ့ condition ကိုအရင်ဆုံးလေ့လာမယ်ဆိုရင် large organization က typically less organized and more bureaucratic ပါတယ် organization ကြီးလာတာနဲ့အမြတ်တခြားတော့ဗာလဲ organized တိတ်လို့လို့မရအောင်သူကဗာဖြစ်လဲဘီရိုကရက်လောက်ပါတယ်เนาะတကယ်ကိုเนาะစီပါဘောင်ကြီးတွေ့ရတယ်စကံညာနဲ့လုပ်ပြီးအဲ့ဒါ large organization တွေอ่ะ organic ဖြစ်မှုနည်းပြီးတော့ဘီရိုကရက်ပုံစံအများပါတယ်ဒါကြောင့်မလို့ job tend to be become more specialized in large organization เนาะတော့ more specialized in large organization job တွေอ่ะအများသောအားဖြင့်ညာဒီ large organizationပုံစံကိုပို့ပြီးတော့ဗာဖြစ်လဲ specialized လုပ်တဲ့အနေအထားတွေရှိရယ်။အဲ with size can နဲ့เนาะ greater complexity and need for the increased control large organization ကြီးလာတော့ဖြစ်လာတာ ਨੇ အမြ size ပုံမှာမူတည်ပြီးတော့ဗာဖြစ်လဲပို့ပြီးတော့ organization ကြီးလာလေ great complexity ဖြစ်လိမ့်မယ်။နောက်ပို့ပြီးတော့ greater complexity ဖြစ်မယ်။ need for เนาะ increased control ပို့ပြီးတော့ထိန်းချုပ်ဖို့လိုအပ်လာပါတယ်တဲ့။ now still organization can find way to remain agile not despite these challenges เนาะเออဘာလဲဆိုရင် organization นี่มาเนี่ยบาတွေ့ရလဲဆိုလို့ရှိရင်เนี่ยเนาะ can find way to remain agile เนาะ organization นี่มาဒီ large organization นี่มาဒီလို complexity တွေများတယ် increase control တွေများတယ်เนาะဖြစ်တဲ့အတွက်ကြောင့်မို့လို့ organic နည်းတဲ့အတွက်ကြောင့်မို့လို့ဒီ organic ဖြစ်အောင်ဒါမှမဟုတ်ရင်တနည်းအားဖြင့်ပြောလို့ရှိရင်เนาะဒီ responsiveness ဖြစ်အောင်လုံနိုင်တဲ့နည်းလမ်းတွေကိုဗာဖြစ်လဲရှာဖွေကြရတယ်เนาะအဲ့တော့เนาะ these challenges เนาะဒီ challenges တွေရဲ့အဆိုင်ဗာဖြစ်လဲ despite เนาะဒီ challenges တွေအဆိုင်ဗာဖြစ်လဲဒီto remain agile เนาะ responsible agile ဖြစ်အောင်ဗာဖြစ်လဲဗာဖြစ်လဲရှာဖွေကြရတယ်တဲ့ organization တွေဟာเนาะအခုထိရှာဖွေနေကြဆုံးမယ်တဲ့ large organization တွေเนาะအမြင် organization size နဲ့အနေနဲ့ပြောမယ်ဆိုလို့ရှိရင်တဲ့ size နဲ့เนาะဒီ agility မှာကြည့်မယ်ဆိုလို့ရှိရင် organization big organization ဖြစ်ရင်ဘယ်လို responsive နဲ့ဘယ်လို agility မျိုးဖြစ်တယ်လဲเนาะ now small organization မျိုးဖြစ်ရင်ဘယ်လိုဖြစ်မလဲဒါမှမဟုတ်လို့ရှိရင် both big and small เนาะ condition တစ်ခုမှာဆိုလို့ရှိရင်ဘယ်လို condition မျိုးဖြစ်မလဲဆိုတာနောက်မှာ explanation လုပ်ပေးထားပါတယ်เนาะ explanation ကိုကြည့်လိုက်ပါ the case for big ဆိုတာတွေ့လာရင် powerpoint 25မှာတွေ့လိမ့်မယ်အဲ့တော့ဒီကတော့ large organization ကြီးထိခဲ့မယ်ဆိုရင်เนาะ large size help to create economy of scale economy of scale ဆိုတာနားလည်လားWhat do you mean by economy of scale? CYE san ya. So, data san do me. CYE ya twet che kai da. No? Economy of scale sa CYE ya twet che kai da. Tabo ya CYE ya twet che kai de so da blue haw myo byo da le so. U ma phin minu mo ba bo. Ai nga ga lo. No? Hu sa ai nga ga so lo shin yin ma ho store room nga ga. Store room nga ga ga ta teng. Ai store room ga khu yi ta teng law thae lo ya.ဒါမဲ့ဒီချက်တော့ဘာဖြစ်လဲခုရင်တရားပဲထည့်ထားလို့ရှိရင်တွက်ချိကိုက်ပါမလားဟင်မကိုက်ဘူးခုနေတူရဲ့တက်ဆီငှားတယ်ဒီကနေပြောမင်္ဂလာဈေးကိုသွားရမယ်ကားစင်းလုံးဈေးကအခုဒီကနေမင်္ဂလာဈေးသွားတဲ့အတွက်ကြောင့်မလို့ကားစင်းလုံးဈေးကဘာဖြစ်လဲတတားနော်အဲ့တော့ကားစင်းလုံးအပြည့်ပစ္စည်းတင်ခဲ့လာနိုင်လို့ရှိရင်တတားဒီ economic of scale ရာကိုက်ဒါမဲ့ကားစင်းလုံးမှာပါကိုယ်ဝယ်မှာပစ္စည်းလေးဘာဖြစ်လဲ3လေးခုနဲ့ตมิกุเนี่ยแหละกูไม่แต่งไหนดิไม่แต่งไหนတော့ဘာဖြစ်လဲတက်ချင်းထားမှာပဲဆိုရင်ကိုက်လာရင်ကိုက်ဘူး economy of scale ဆိုတာပြောချင်တာဟော large organization large size တွေကအများသောအား large business ကြီးတွေကဘာဖြစ်လဲ economy of scale တွက်ချင်မကိုက်ဘူးလားကိုက်တာပေါ့ large business ဆိုရပါလေ तू က product အများကြီးထုတ်လုပ်မယ် product အများကြီးထုတ်လို့ရှိရင်စီးပွားရေးကတွက်ချင်မကိုက်လားဟင်
တွက်ချေကြိုက်တယ်ဝင်ငွေတွေများမယ်เนาะတွက်ချေကြိုက်တယ်ဒါကိုပြောချင်တာအဲ့ last size တရားများသောအားဖြင့်ね economy of scale ကိုဖန်တီးနိုင်ပါတယ်အဲ့တော့ last size help develop economy of scope တယ်နောက်ဒါကြောင့် last size organization က last size ဖြစ်လာတာနဲ့အမျှเนาะ economy of scope ကိုလည်း develop ဖြစ်အောင်နော် economy ရဲ့ level အကျယ်ဝန်းကိုလည်းကြာပါ develop ဖြစ်အောင်လုပ်နိုင်ပါတယ်တဲ့နော် this mean that ဘာကိုပြောချင်တာလဲ economy in which material and processes employed in one product can be used to make other related products တဲ့နော်အော်စီးပွားရေးရကြည့်မယ်ဆိုလို့ရှိရင် material process နော်ဒီ product တစ်ခုကိုထုတ်ဖို့သုံးပြတဲ့ material တွေနော်ထုတ်လုပ်တဲ့ဖြစ်စဉ် process တွေဟာတဲ့နော်ဘာဖြစ်လဲဆိုလို့ရှိရင် nowတခြားသူနဲ့ဒီ product နဲ့ပတ်သက်ဆက်နေနေတဲ့နေရာမှာပြန်လည်းမသုံးနိုင်ဘူးလားဟိသုံးနိုင်တယ်အဲ့တော့ economy ဆိုတာတွက်ချေသူ့ရဲ့ scope ကမကျေဝါဘူးလားဟိဒီ product တစ်ခုထုတ်ရင်ဒီ material သုံးတယ်ဒီ process ကိုသုံးတယ်သူနဲ့ပတ်သက်ဆက်နေနေတဲ့တခြား product တွေထုတ်မယ်ဆိုရင်ရောဒီတိုင်းဒါတွေကိုမသုံးအောင်လားဟိသုံးရတော့တခြားတော့အစ်စ်ထပ်လုပ်ဖို့လိုသေးလားဟိမလိုတော့ဘူးဆိုတော့ economy scope ကိုလည်းဘာဖြစ်လဲကျေပြန့်စေနိုင်တယ်တာကိုပြောချင်ပါတယ်တဲ့နောက်တစ်ခုကတော့ case of small ပါနော်လုပ်ငန်းကတကယ်လို့တေးခဲ့မယ်ဆိုရင်နော်တေးခဲ့မယ်ဆိုရင် responsiveness ဘယ်လိုရှိမလဲ large organization can have difficulty managing relationship with customer and among its own unit large organization ညီမကမဖြစ်လဲ customer တွေနဲ့ပတ်သက်ဆက်နေတဲ့နေရာမှာ manage customer တွေကို manage လုပ်ဖို့မဖြစ်လဲခက်ခဲတယ်နော်အခက်အခဲတွေအများကြီးပဲရှိတယ်နော်သူရဲ့ own unit အရာလည်းပဲ unitဒီကြားတစ်ခုနဲ့တစ်ခုကြွေးမှလည်းပဲအခက်အခဲရှိနိုင်ပါတယ် large organization are more difficult to coordinate and control large organization တွေမှာဘာဖြစ်လဲပို့ပြီးတော့ coordination ပူးပေါင်းဆောင်ရွက်ဖို့ control လုပ်ဖို့ဘာဖြစ်လဲခက်ခဲတယ်ဒီလိုဆိုရင်ဒါတွေအကုန်လုံးက small organization ရဲ့အားသာချက်တွေမဟုတ်ဘူးလားညာ large organization အခက်အခဲတွေဒီ small organization မှာရနိုင်တဲ့ condition မျိုးဖြစ်ပါတယ်။ smaller organization can organization ကတိုင်းငယ်လာတာနဲ့အမျှမဖြစ်လာနိုင်တဲ့လေ mood facts မြန်မြန်ဆန်ဆန်စလုပ်ဆောင်နိုင်တယ်နော် provide quality goods and service to target market mix အဲ့ market mix ဆိုတဲ့စာဘလို့နားလေလေ founding mix လေးကဒီမှာချလိုက်ရင် founding mix mix ချက်ချင်းချင်းလေးချင်းချင်းလေးအဲ့အဲ့ညမှာဘယ်လိုရနိုင်လဲတကူပဲရနိုင်တယ်ဒီတပုံမရနိုင် market mix တဲ့နော် targeted market mix ဆိုအဲ့ဒီ market mix ညမှာဘယ်မှမရနိုင်ကိုတယောက်တည်းပဲရနိုင်ဘယ်မှရနိုင်တော့မရှိဘူးကိုကအဲ့ဒီနေရာကိုဒီနေရာကိုဒီချက်အခုဒီမှာထောက်လိုက်ပြီရလိုက်ပြီလာရလိုက်ပြီဘယ်လိုလာရနိုင်သေးလဲ target ကအဲ့လိုပြစ်တာ market mix ဆိုတကယ်မဖြစ်လေနေနေတူဒီနေတကယ်ဈေးကွက်နေရာကိုဘာဖြစ်သူက target ယူတာเนาะဒါအောင်ပြောချင်တာဒါ target ယူဖို့အတွက်ဆိုလို့ရှိရင်တဲ့ serve goods and services တွေကဘာဖြစ်လဲ quality goods and services တွေ ਨੇ provide လုပ်ရပါလိမ့်မယ်เนาะအဲ့ market need ကိုလိုချင်ရင် goods and services ရဲ့ quality နဲ့တချို့ provide လုပ်အောင် provide လုပ်ပြီးတော့ရယူလာမှာဖြစ်တယ်နောက်နောက်က inspire greater involvement from their people no from their people involvement greater involved လုပ်ငန်းသင်ခဲ့တာနဲ့မြတ်အဲ့ organization ထဲမှာရှိရဲ့လူတွေကိုသူကပို့ပြီးတော့ဆွဲဆောင်နိုင်လာ යි သူရဲ့စိတ်ပိုင်းဆိုင်ရာတွေ involvement ပို့ပြီးတော့ပါဝင်လာအောင်လုပ်နိုင်လာ යි ဆောင်ရွက်နိုင်စွာရှိခဲ့။ဒါကလား large organization နဲ့ small organization comparison large organization တွေက economy of scale economy of scope develop ရအောင်လုပ်နိုင်တယ် economy of scale တွက်ချေကြိုက်တယ်ဒါပေမဲ့ဘာဖြစ်လဲ employee တွေကိုထိန်းချုပ်ရခက်တယ်ဘာဖြစ်လဲဒီလုပ်ငန်းလုပ်ဆောင်နေမြန်မာအခက်အခဲ problem တွေအများကြီးရှိနိုင်တယ်ဒါပေမဲ့ small organization တွေကြတော့ဘာဖြစ်လဲမြန်မြန်ဆန်ဆန်လုပ်ဆောင်နိုင်တယ်ပြီးတော့ဘာဖြစ်လဲ market need ကိုရယူနိုင်တယ် market need ကိုရယူဖို့အတွက်ဘာဖြစ်လဲ good quality good နဲ့ service တွေကိုဆောင်ရွက်နိုင်သွားရှိရဲ့နောက်ပြီး provide လုပ်နိုင်သွားရှိရဲ့ပြီးတော့အဲ့ဒီ organization နဲ့မှာရှိရဲ့သူရဲ့people employee တွေကိုရဲ့ပါဝင်မှု involvement ပေါ့လုပ်ငန်းမှာပါဝင်လာမှုကိုသူကမလုပ်ပေးနိုင်တယ် inspiration လုပ်နိုင်မှာရှိပါတယ်တဲ့เนาะအဲ့တော့ being small can advise တဲ့เนาะ this economy of scale အဲ့တော့ဟိုဥရင်းနဲ့ပြန်ပြီးတော့ large organization ရဲ့ advantages နဲ့ disadvantages လို့ small organization advantages နဲ့ disadvantages this ခုနကကောင်းချက်တွေပြောပေါ်လာ
small organization ဒါတွေ large ကဒါဖြစ်တယ်ဆိုရင် small ကဘာဖြစ်လဲဒါမဖြစ်ဘူးပေါ့ဆိုတဲ့သဘော now small ရဲ့အကောင့်ချက်တွေကိုပေါ်ပြပြီးခါ base market and run this economy of scale ဒါပါ economy of scale တော့သူကမရဘူးလीဟုတ်တယ်မလားမလုံးနိုင်ဘူးလी this economy of scale ပဲသူကဘာဖြစ်လဲဆောင်ရွက်နိုင်မှာဖြစ်ပါတယ်လို့เนาะအဲတော့ဒါဟုတ်တော့ဒါ small ဖြစ်ခဲ့တယ် big and small နှစ်ခုဖြစ်ခဲ့မယ်ဆိုရင် condition small and large energy and speed but big offer market power market power market power the how to understand the market power and price no အဲ့တော့ young နဲ့နေရာမှာတော့ဝယ်တဲ့နေရာမှာတော့လောက်ဘာဖြစ်လဲ သူရဲ့ price နဲ့ quality နော် price and quality နဲ့ဘာပြုတ်နိုင်လဲ လွှမ်းမိုးနိုင်တယ်နော် ဆောင်ရွက်နိုင်သွားရှိတယ် market power အဲ့တော့ small နော် unleash နော် energy နော်အဲ့တော့ and speech အဲ့တော့ လုပ်ငန်းငယ်တယ်ဆိုရင်တော့ speech ကိုမြန်မြန်ဆန်ဆန်နဲ့လုပ်နိုင်တယ် ဥနာကဘာဖြစ်လဲ energy တွေပို့ပြီးတော့ဘာဖြစ်လဲရှိရနိုင်တယ် ဒါပေမဲ့ big ကကြတော့ market power ကိုရနိုင်တယ် လုပ်ငန်းကြီးရင် market power ရနိုင်တယ် လုပ်ငန်းငယ်ရင် market power မရနိုင်ဘူး ဒါပေမဲ့ လုပ်ငန်းငယ်လို့ရှိရင် speech ပို့ပြီးတော့များလုပ်နိုင်တယ် energy ပို့ပြီးတော့ဘာဖြစ်လဲ ထုတ်နိုင်တယ် လုပ်နိုင်တယ် ဒါပေမဲ့ လုပ်ငန်းကြီးရင်တော့မရဘူးဆိုတော့เนาะ ဒီနှစ်ခုရဲ့ comparison ဖြစ်ပါတယ် အဲ့တော့ အမြင်ရင် เนาะ ဒီ business small မှာဆိုလို့ရှိရင် ဒီကျွန်တော်ကဘာတွေတွေ့ရမလဲ เนาะ ဘာတွေတွေ့ရမလဲဆိုလို့ရှိရင် downsizing ပုံစံမျိုးတွေ့ရမယ် right sizing ပုံစံမျိုး downsizing နဲ့ right sizing နေစံချင်ပဲ downsizing ကဘယ်လိုနားလဲ labor downsizing လုပ်တယ် နော် ဒါနော် downsizing mean ဘာကိုပြောချင်တာလဲ the plan elimination of position or job နော် အဲ့ eliminate position or job job တစ်ခုရဲ့ position တွေကို eliminate လုပ်လိုက်တာ ဖြုတ်လိုက်တာ downsizing အဲ့ post တွေကရာထူးတွေ အများကြီးထားထားတဲ့ဟာကိုဒီကျတော့ assistant မထားတော့ဘူးသဘောအပြင် deputy မထားတော့ဘူးဆိုရင်ဒါဘာဖြစ်လဲ eliminate လုပ်လိုက်တာ eliminate လုပ်လိ job position ကို eliminate လုပ်တယ်တဲ့နော် အဲ့ downsizing လုပ်တယ် လို့ပြောမယ် right sizing ဆိုတာတော့ a successful effort to achieve an တဲ့နော် appropriate size ပါနော် at which the company perform most effectively ပါနော် အဲ့တော့ company တစ်ခုကပို့ပြီးတော့ဘာဖြစ်လဲ most effectively ဆောင်ရွက်နိုင်ဖို့အတွက်ဆိုလို့ရှိရင်သူရဲ့တိတ်လျော်တဲ့ appropriate size ကိုဆောင်ရွက် တက်လျော်တဲ့ size အရွယ်အစားနဲ့လုပ်ကန်ဆောင်ရရမယ်เนาะအဲအောင်မြင်အောင်လုပ်ကန်ဆောင်ရအောင် effort ထုတ်တာကို right sizing လို့ပြောတယ်เนาะအဲ့တော့ဒီကုမ္ပဏီတစ်ခုတကယ်เนาะ effectively ထိရအောင်ရေမှန်းချက်ကိုเนาะထိရရအောင်မြင်အောင်ဆောင်ရွက်ဖို့အတွက်ဆိုလို့ရှိရင်เนาะ appropriate size ကအရေးကြီးဆုံးတယ် small la large la เนาะဘယ်လိုပုံစံမျိုးနဲ့သွားမလဲเนาะ appropriate size နဲ့ဆောင်ရွက်နိုင်ဖို့เนาะ effort ထုတ်အောင်မြင်အောင် effort ထုတ်ပြီးတော့လုပ်ဆောင်ရအောင် right sizing လို့ပြောတယ်เนาะ appropriate price size နဲ့လောက်တာ right sizing လို့ပြောတယ်အဲ့တော့နောက်ဒီမှာ superior syndrome ကတာနားလဲလား syndrome ကပါဟုတ်ကဲ့ယောဂလက္ခဏာဟမ် syndrome ကယောဂလက္ခဏာနောက်တနည်းအားဖြင့်ပြောမယ်ဆိုရင်ခင်ဗျယူဆချက်နော်တနည်းအားဖြင့်ပြောမယ်ဆိုရင်ယူဆချက်တွေပေါ့နော် assumption တွေ အဲ့တော့ loss of the productivity and moral employee who remain after downsizing supervisor syndrome ကဆိုတဲ့စာကတော့ဘာကိုပြောချင်တာလဲဆိုရင်เนาะတကယ်လို့များเนาะ loss of productivity moral employee เนาะအဲ့ employee ရဲ့စိတ်ပိုင်းဆိုင်ရာဆုံးရှုံးသွားမယ် productivity ဆုံးရှုံးသွားမယ် ဘယ်ခါမှလဲ who remain after downsizing labor downsizing လုပ်တယ်ဆိုတာကြွလာဘူး။ နော် position တွေ short ချလိုက်လို့ labor တွေ short လိုက်တယ်ဆိုရင်အလုပ်တွေပြုတ်ကုန်တယ်ဆိုရင်ဘာဖြစ်လဲ employee တွေကစိတ်ကြကြသွားတယ်။စိတ်ပန်းဆိုင်ကထုတ်ကုန်တွေမကြွားနိုင်ဘူးလေကြွားပါ။ အဲ့ဒါကိုတော့ဘာဖြစ်လဲ survivor ဘာဖြစ်လဲ syndrome လို့ပြောပါတယ်တဲ့နော် အဲ့တော့ဒါကဒီ size ပုံမှန်မူတည်ပြီးတော့ organization size နဲ့ agility နဲ့နော် ဆက်ဆက်မှုကိုတော့ comparison လုပ်ပြီးတော့ပေါ်ပြပေးတာ။ နောက်တစ်ခုကတော့ဒါလည်းဆိုရင် customer and responsive organization မှာ အမေ responsive organization နဲ့ customer နဲ့ဘယ်လိုများနော်ဆက်နွယ်မှုရှိတယ်လဲ customer and responsive ဘာဖြစ်လဲ organization နော်
imagine solution, you know, the point of the structuring is responsive, you know. Organization could the structuring quasi decide responses ka di ka jare ni tama shibare. Aging organization line in enabling it to meet and exist the expectation of its customer. The customer nyo mana de go pu biro sangyo pina. The organization will teacher wa na agent piao sangyo pina me solution yin customer ye nyo mancha de pu ta lo no sangyo pina. Organization put your responses to our low nine, manager must focus in three key ingredients. No, manager, solution three key, no, a diga ingredient, a chat don't jab or any song. And I'll stretch it, try and get loopy. I mean, organization are responses to our local solution, strategic triangle net, not strategy, siamelupure, strategic line, ma, strategic triangle with only a strategy ma, not triangle, don't push about it, company itself, to go right, not company go right, so a corporation even hold, right? Company go, but corporation in another way we can call corporation. Now, in the Western country, they are called corporation, in the Eastern country, they are called particular company. No? Company and corporation are the same. No? Company itself, company itself means in another way we can say particular corporation with your name. Raja Pomati like a customer, competitor, corporation to be two yare. About Matyahara strategy triangle majaro, company itself, competition, customer to lie, not ditonguwa. No, no. Company, customer, no corporation, no competitors, no customer, so they don't go. No, no. They don't go. They don't go. The three ingredients for my focus lobby or manager, Sangyan Nijar. Customer and responsive organization. Customer go, no, the organization responses piano, local addressing, which are Bati Nayamne. Customer relationship management. Customer relationship management is one subject. Value chain. Customer ne the organization ne responses ne customer ne responses people address ne customer relationship management ni lo aare value chain lo aare total quality management ni lo aare now being ISO 9000 lo aare re-engineering lo aare the method de the organization responses people address customer ni responses pi aan lo pe nai mu address lo de mi la na di lan ban na myo shi le so yin 3 ne 3 4 5 myo shi and at the Kujin to detail up a machine beta. Customer relationship management in our customer relationship management by Jabula. Customer relationship means a multifaceted process focusing on creating two way a chain with customer to foster intimate knowledge of their needs, wants, and buying patterns. From our own. La customer in it, not to do it, Sambo to it, no customer in it, to do it, Sambo to it, no, to a two way a chain of wine. A customer name, supplier, she mago, no customer name, supplier, ma, then a two way creating pandiari. No, look at some of the yama, some yama process, the yama, I did, and Marty faced it, and you sent it to my some yama. Process team, Ramazo Palual is intimate knowledge of their needs. Ramazo customer, Lua check up Palace, Ientia, Lua made. Pia Kajalushi, Nisa, Wens, Palace, and Nisa Wen. On different between them? Lua Chene Lula just a direct translation into Myanmar. This means that Lua Chen. Me. Niska, machine machine, whatever. Machine machine. When's the machine? Lugina. Now, China, Lurane. Machine machine, Lurane, the ball.
competitive advantages ya challenges တွေကိုအများအားလက်ခံတယ်ရှင်ပြိုင်မှု competition တွေကိုလက်ခံတယ်
let him mention behind your magua, competitive advantages go young, you did. Competitive advantages go attain young, you did. Any competitive advantages go retain, celebrity take nine. Young, you be delighted on your home, and competitive advantages go since I'm a get go up a delay, celebrity nine. No, demarry, now go to Omnity, Joshinian, go long and go me to Danyan since I'm a get. Continuous improvement competitive advantages competitive advantages retain All functions within the company must be concerned with customer satisfaction. The function is going on, but it's not the customer satisfaction. Customer relationship management is the customer satisfaction. Customer satisfaction is the customer satisfaction. Customer relationship management is the customer relationship management. Not what? No, Baloku Ludi led solution in a customer relationship management and Pingu, Baloku Ludi, value chain local Ludi. No, not qua, value chain lower. A value chain below Jamali, no? The sequence of activity, no? That flow from raw material to the delivery of the goods and service with additional value created at each step, no? A value chain to the The product the same be the same. Step to cool low light honey, three at Tambu Tatalade, set cool low light honey, Tambu Tatalade, additional value. No? Create at each step. A sinai, sinaima, value, babile, additional value. No value, addition pi on, do on, babile, some yabi. A going some cool, look to load in Yamare, going net some yamuru, delivery, let young be in Yamare, pipiate. No raw material is a video, the finished good pi on, look at tea. No raw material, the finished good pi on tea. A sinai, sinaima, three at Tambu, that on, babile, look on be your period. No at sequence of activity. No activity, same like, no, some sequence of activity, you teach a value chain loaded. My raw material, you have to teach a regimen, the Vessi, เนาะเอ้าล่ะส่วนเองเอ้าตัวเนี่ยจําพวกอ่ะไม่ตัดหลอกหลายจะเส้นจะเส้นจ้างหน้าจ้างเนี่ยจําพวกอ่ะบาเพียงเลยตัดๆหลายเอ้าอูที่จะเรียกว่า value chain หลุดเนาะ product คู่เยอะ raw material เนี่ยพี่รอเส้นหน้าเส้นใดมาเนาะส่วน finish คู่ยောက်ได้ที่จําพวกตัดหลอกเนี่ยเนาะเนาะ sequence of organization responsiveness เนาะလုပ်ခဲ့တဲ့အခါမှာ customer ရဲ့ needs တွေ satisfaction တွေကိုကျေနပ်ဖို့အတွက်ဆိုရင်เนาะတိုးတက် quality management နေနဲ့ဆောင်ရွက်ဖို့လိုလာပါတယ်အဲတိုးတက် quality management ကိုအဓိကအဖြစ်တစ်ခုအမလို့သုံးပါတယ်เนาะအဲ့တိုးတက် quality management အစ်စံဘာဖြစ်လဲ integrated approach ပါเนาะသူကဘာလုပ်တာလဲ integrated เนาะစုစည်းပြီးတော့ပူးပေါင်းပြီးတော့လုပ်ဆောင် Management that support to support the attainment of customer satisfaction. Customer satisfaction ကိုရယူနိုင်မှုအတွက်သူကပါလဲစီမံခန့်ခွဲပံ့ပိုးဆောင်ရွက်ပြီးတယ်။နောက်ဘယ်လိုပုံစံမျိုးနဲ့လဲ through a wide variety of tools and techniques. Tools and techniques, wide variety of ကရိယာတစ်စားပလာတွေအများကြီးနီးလန်းတွေအများကြီးနဲ့ Results in high quality goods and services.
At the end of the stage, you know, final finished product, you know, the change, you know, the product, the service, the quality, quality control department, sample, ဒါကြောင့်ဂျပန်နိုင်ငံစပြီးတည်ထောင်လာတာတိုးတက်ကွာလတီမန်နေဂျ်မန့်တိုးတက်စာစုပေါင်းတာလေအဲဒါအောက်နာဇေးရှင်းနဲ့မှာမန်နေဂျာရယ်တာဝန်ရှိတာမဟုတ်ဘူးစူပါဗိုက်ဇာတာဝန်ရှိတာမဟုတ်ဘူးထုတ်လုပ်တဲ့ employees ကတာဝန်ရှိတာမဟုတ်ဘူးเนาะအစာဖြစ်စဉ်အစာနေပြီးတော့အဆုံးအထိတော့เนาะအသုံးပြုတဲ့materials တွေ machines တွေ method တွေတွေ့စေ technology တွေရလဲ quality တွေပဲเนาะ quality ပတ်စံတွေပဲဩစာ quality ပတ်စံဩစာ quality material เนาะဩစာ quality machines เนาะ method တွေရလဲ quality တွေအဲအစာနေပြီးတော့အဆုံးအထိအစ်နိုင်အစ်နိုင်မှာဟိုသူကဘာဖြစ်လဲ control လုပ်သွားတာ quality ကို control လုပ်သွားတာအဲ အဲ့ဒါဆိုရင်အဲ့ဒါကိုတိုးတက်ကွာလတီကွန်ထရိုးမန်နေဂျ်မန့်လို့ဆိုပြီးတော့ပြောတယ်နော်ဒါကိုပြောချင်တာပါနော်ဒါကိုပြောချင်တာနော်တိုးတက်ကွာလတီမန်နေဂျ်မန့်ဆိုတာအဲ့ဒါအင်တီဂရိတ်တက်အပရိုးချ်ပါစုပေါင်းပြီးအကုန်ပါဝင်ရတာမတီးရီယယ်ရယ်လူတွေရောပြည့်စုံအစအနေပြီးတော့အဆုံးအထိဒီဘိုင်းရေးကြည့်တယ်ဟိုဘိုင်းတာဝန်ရှိရယ်ဟိုဘိုင်းတာဝန်ရှိရယ်ဒီလိုမဟုတ်ဘူးနောက်ဆုံးအ
quality လုပ်เสีย control လုပ်เสียမလိုဘဲနဲ့ဘာဖြစ်လဲ quality standard ကြီးအောင်ဆောင်ရွက်တာကို total quality control management လို့ပြောပါတယ်တဲ့เนาะအဲ့တော့ဒီ total quality control management ဆိုတာဒါသူ့ရဲ့အဓိပ္ပာယ်ကတော့ဒါနော် total quality control management total quality ကိုเนาะ quality ရှိတယ်မရှိဘူးဆိုတာကိုအချက်14ချက်နဲ့เนาะ14 points of quality နဲ့တိုင်းပါနော် 14 points of quality နဲ့တိုင်းတယ်နောက်တစ်ခုကအဲ့ဒီ product အဲ့ဒီ service ရဲ့ quality နဲ့ပတ်သက်ပြီးတော့ six sigma ဆိုတဲ့ method နော် six sigma ဆိုတဲ့နည်းလမ်းလည်းရှိပါတယ်နောက်တစ်ခုကတော့ဗါလဲ Beldridge Award နော် Beldridge ကနေပြီး award နော်ဆုချတယ်ဒီ quality နော်ပြည့်ရှိတယ်ဒီ product တစ်ခုကရှိတယ်ဆိုရင်ဒီလို award တင်တယ်ဆုချအဲ့ total quality management လို့ပြောလို့ရှိရင်သူ့မှာအချက်3ချက်ရှိပါတယ် 14 points နဲ့တိုင်းမှာလား six sigma နဲ့ကြီးမှာလားဒါမှမဟုတ်လို့ရှိရင် Beldridge Award နဲ့ပါကြည့်လေရှိမလားဒါတွေရထားရင်ဒါဟာပါလေ quality ရှိတယ်ဒီ product ဒီ service ဒီ quality ရှိတယ်လို့ပြောလို့ရပါတယ်အဲ14 points of quality TQM quality မှာဆိုလို့ရှိရင်ပထမအဆုံးဗာပြောထားလဲဆိုလို့ရှိရင် create and consistent or purpose ပါเนาะအဲ့တော့ purpose เนาะ purpose က consistent ဖြစ်ရမယ်เนาะ consistent ဖြစ် this mean that ဘာကိုပြောချင်တာလဲ strive for long term improvement rather than short term profit နော်ဟိုရေတို့ရေကာလတို့မှာအမြတ်ရဖို့တဲ့ဘာဖြစ်လဲရေရှိမှလုပ်ငန်းကြီးတိုးတက်ဖို့ရည်စူးတယ်နော်ဒါကိုဒီချက်လောက purpose နော် consistency ဖြစ်ရမယ်ဆိုတာနော်ဒီ organization မှာပါဝင်တဲ့လူတိုင်းရဲ့ရည်မှန်းချက်ဒီ organization goals ဒီ consistent ဖြစ်ရမယ်တတမှတ်တယ်ဘာဖြစ်လဲပြောင်းလဲမရှိဘူးလူပေါ်မှာမူတည်ပြီးတော့ organization မှာမူတည်ပြောင်းလဲမှုမရှိရဘူးရည်မှန်းချက်ကဒီတယောက်ကတစ်မျိုးဒီတယောက်ကတစ်မျိုးမဟုတ်ဘူး consistent ဖြစ်ရမယ်အဲ့တော့တတမှတ်တဲ့သော consistent ဒီဘယ်လိုလဲရေတို့အမျက်ကိုမမျောလင့်ပါနဲ့ရေတို့အမျက်ထက်ဘာဖြစ်လဲရေရှိတိုးတက်မှုကိုမျောလင့်တယ်နော် purpose မျိုးကိုဖန်တီးဆောင်ရမှာဖြစ်ပါတယ်ရှိရမယ်ဒါဆိုရင်ဒီ product တွေဒီ service တွေမှာ total quality management ရှိလားမရှိလားဆိုတဲ့ check တယ်အခုအဲ့ဆို9000တို့ပါလို့ဆိုသူ first day နဲ့တိုင်းတာလေ။ဘာဖြစ်ရင်ဘာဖြစ်ရင်ဘာဖြစ်ရင်ဘာဒါလေးနဲ့ညင်ရင်ဒါ
ISO 9000 ဖြစ်တယ်ဒီလိုပဲဒီမှာလဲ total quality control management မှာလဲပဲဒီဒီအချက်14ချက်နဲ့ဒီ point နော် 14 point နဲ့မိတယ်ဆိုရင်ဒီဟာ quality product quality မဖြစ်လဲ service ဖြစ်တယ်လို့ဒီကျွန်တော်ပြောလို့ရပါတယ်နောက်တစ်ခုကတော့ဘာလဲဆိုရင် adopt the new philosophy မှာနော် a total quality control မှာ new philosophy ကို adopt လုပ်ဖို့လိုပါတယ် this mean that ဘာကိုပြောချင်တာလဲဆိုလို့ရှိရင်Don't tolerate delay and mistake. Baza, now me change my mind. I'm not going to be like that. No, our new philosophy. No, our organization is about in it. Members, the employees, the yeah, no philosophy. It will be called the. What is it? No, totally. Baza, tolerate delay and mistake. No, no one. What is it? I'm not going to be like that. Now me change my mind. I'm not going to be like that. No, that.ဒီချက်တွေရှိတာဘယ်နေရာမှာဘယ်ဒီ process ရဲ့ဘယ်နေရာမှာနှောက်နှေးမှုတွေရှိနေဘယ်နေရာမှာအမှားယွင်းတွေရှိနေဒါတွေကိုပါလဲ check point နေနဲ့ဆက်လို့ရတယ်။နောက်ပြီးတဲ့အခါကျတော့မဖြစ်လဲဆိုရင်တတိယအဆင့်ကတော့ dependent on mass inspection means that build quality into the process on the form the form end เนาะဒီဒီနေ process on front end เนาะ front end အဲ့တော့ဒီ process တစ်ခုကနေပြီးတော့เนาะသူက depend on mass inspection ဆိုတဲ့စာ mass inspection ကအများအများစစ်ဆေးတာเนาะစစ်ဆေးမှုတွေပြုတာเนาะ inspection ကတော့ပုံမှန်တဲ့เนาะဒီအမိမပြုတ်ဘူးတဲ့ build quality into the process on the front end ဆိုတဲ့စာဘာလို့ပြောချင်တာလဲဆိုဒီခုနက total quality လို့ပြောရတဲ့ကြောင့်ဒီရှေ့မှာเนาะဒီမှာကောင်းကောင်းလုပ်သွားလို့ရှင်သူ့ရဲ့ရှေ့မှာ quality ပြည့်ပြီးတာဒီမှာကောင်းကောင်းလို့ရင်သူ့မှာပြတာနောက်ဆုံးအဆုံး at the end of the finished product လည်းရအောင်သူကလုံးဝ quality နော် standard quality ဖြစ်သွားတာဒါကိုပြောချင်တာနော်သူ့ရဲ့ရှေ့အဆုံးမှာဘာဖြစ်လဲ front end မှာသူကဘာဖြစ်နေလဲ process ရဲ့ front end မှာ quality ကိုတည်ဆောက်ပြီးသားဖြစ်တယ်တဲ့နော်အဲ့တော့အစနေပြီးတော့ကောင်းရင်အစကောင်းရင်အနှောင့်တေကြတယ်ဆိုတဲ့သဘောနော်ဒါကိုပြောချင်တာအစတည်းကနေပြီးတော့ဒီဒီအများကြီးစစ်ဆေးစရာမလိုဘူးနော်ဟိုနေရာတိုင်းမှာဘာလဲဒီဆင့်မှာနောက် quality ကို check လုပ်လိုက်နောက်ဆင့် quality check လုပ်လိုက်နောက်ဆင့် quality check လုပ်လိုက်မဟုတ်ဘူးအစတည်းကဘာဖြစ်လဲသူကတိတ်ချလောက်သွားခဲ့လို့ရှိရင်နောက်ဆင့်မှာ quality ကရှိပြီးသားပဲဒါကိုပြောချင်တာနော်ပြည့်မီပြီးသားပဲဒါကိုပြောချင်တာနော်နောက်တစ်ခုကတော့ဘာပြောလဲဆိုရင်And there are practices of that, no, awarding business on and no, price tag alone. Kali jalu shi yin ba le, awarding business on price tag alone. Build long term relationship, no. Ye shi, no, di satan, patta samre bu bo, no. Ram build long term relationship to the body are, no. Long an ha, quality pshit de, ye dwe shi de, so lu shi yin, ye shi, patta samre. အခုဒီနား organization တွေဘာကြောင့် ISO ယူကြလဲအခုပဲ MCC တို့တော့အလုပ်များနေတယ်ဘာတွေအလုပ်များနေလဲဆိုတော့ ISO award တွေယူဖို့လေအခုတနေ့တာတွေကမကျင်ညာဘူးလားဘသူကဘာ award ဘယ်ဘက်ကဘာ award award တွေယူရလေစုရစုရလေအဲ့စုတဲ့စိတ်တွေရှိရင်ဘာဖြစ်လဲသူကဒီစုတဲ့စိတ်တွေနဲ့သူက quality person ဖြစ်တယ် quality organization ဖြစ်တယ်ဆိုပြီးတော့ long run မရတည်နိုင်လားဒါကိုပြောချင်တာပဲเนาะเนาะအောင်ပြောချင်တာကသူရဲ့ price ကဒီတက်လာတာပေါ့နော်အဲ့တော့ဒီဒီဆက်ရုံလုပ်ရုံနေမှာလဲ 9000 ဘယ်လောက်လက်မှတ်ရထားလဲဆိုရင်ဒါသူရဲ့တံခိုးသူရဲ့ဟိုစာပါလဲအဲဘာခေါ်လဲ trade အဲသူရဲ့ဟိုစာနာမည်က goodwill ပါတယ်လေကောင်းပါတယ်ဆိုရဲ့အနေထားဖြစ်ပါတယ်နောက်တစ်ခုကတော့ improve constantly and forever the system of production နော်improve constantly and forever the system production and service at each stage နော်အဲ့တော့ထုတ်လုပ်တဲ့နေရာမှာတော့၎င်းဆောင်ရွက်မှုပေးတဲ့နေရာမှာတော့အစ်စ်နိုင်မှာတဲ့နော်ဘာဖြစ်ရမလဲဆိုလို့ရှိရင်နော်အမြဲတမ်း forever constantly improve အစ်စ်နိုင်မှာအမြဲတမ်းတိုးတက်အောင်ဒီနေရာမှာဂယုဆိုင်လိုက်ဒီနေရာမှာတိုးတက်လိုက်ဒီနေရာမှာလစ်လျူရှုလိုက်ဒီလိုမျိုးမဟုတ်ဘူးအစ်စ်နိုင်မှာထုတ်လုပ်မှုအစ်စ်နိုင်ဆောင်ရွက်မှုအစ်စ်နိုင်မှာ forever and constantly improve နော်စဉ်းစားမပြတ်ဘာဖြစ်လဲတိုးတက်နေရမှာဖြစ်ပါတယ်နော် institute training and retraining မှာ
no, continually update method and thinking. No, the organization ma since I'm a yeah, do we call by saya, no, the tolomu no need it, no, thinking to call by saya, method, mere update lo miam, dama papile, the total quality management. The organization ma training in piame, training being now retraining it up your Beijing artist since I'm a yeah, papile. No, the upgrade method is chilame, but you thinking man say, do you call it, do the consensus of the two ten market. Now, institute leadership. Now, Usa Mubai, provide the resource need for effectiveness. Now, effectiveness, organization goals, yeah, you manage go, but you let Yanomi account for some yet nine book to it. No, blue resources, they loom day. Low other resources, they open both some yet BJ RP, but you let leadership, no, Usa UAPB or some yet some way on this. Now, to check out about your lesson, dry out fear, not out fear, not dry out fear mean by the people must believe it. It is safe to report problem or ask for help. No, safe to report problem. No, just an idea to follow the machine. He just an idea in a better video. No, report loaded. No, report loaded in Yamaha. No, safe young Jimu alerted in such a movie. Chiame. No, ask for help. No, go need it. Dunkayam. ခက်ခဲလေးရှိလာရင်ဒီခက်ခဲလေးကိုလည်းတင်ပြမယ်ပြီးအခုညီလေးတောင်းခံရမယ်ဒါကိုဘာဖြစ်လဲဖီချောက်အောင်မလုပ်နေတယ်နော်အဒရိုက်အောက်ဖီယာဆိုတဲ့အစားဘာဖြစ်လဲကြောင်းရုံညီမရှိဘဲနဲ့ဖြစ်ပေါ်လာတဲ့ပြဿနာခက်ခဲလေးကိုဘာရုံညီညီနဲ့ဘာလဲမလဲတင်ဖို့အစီရင်ခံတင်ပြပြီးတော့အခုညီတောင်းခံရမှာဖြစ်ပါတယ်နောက်တစ်ခုကတော့ Break down various amount departments. Now, amount department. Now, amount department. Now, the kind of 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 the kind of
เนาะสัมบูรณ์ดีပြောတာเนาะဒါတွေနောက် exhortation exhortation ဆိုတဲ့ဥစ္စာကြတော့ဒီဒီပောက်ကွဲတယ်ဆိုတဲ့သဘောမျိုးလို့ပေါ့အဲ့လိုထင်ရှားတဲ့เนาะလောက်ဆောင်ဒီဒီထုထုချတဲ့ lesson တွေ arbitrary target ဆိုတာကြတော့အတုအယောင်နေလေเนาะ arbitrary target ကเนาะအတုအယောင်နေเนาะဒါမျိုးတွေကိုဖယ်ရှားရမယ်တဲ့เนาะ target arbitrary target မျိုးတွေ exhortation ဖြစ်တာမျိုးတွေ slogan တွေเนาะဒါတွေကို eliminate လုပ်ရမယ်တဲ့eliminate လုပ်တယ်ဆိုတာလုပ်တာဘလို့ညက်လဲ supply method not password not password ဆိုတဲ့စာပါလဲဆိုရင် password mean ရှာခဲ့တာမျိုး password ဆိုင်ရေပန်းစားတဲ့စကားမျိုးနဲ့ရေပန်းစားတဲ့စကားပုံစံမျိုးနဲ့ပြောနေတာဆိုနေတာမျိုးမဟုတ်ဘူးเนาะအဲ့တော့တကယ်ဘာဖြစ်လဲဆိုလို့ရှိရင်အဲဒီဒီ method တွေเนาะ method ဖြစ်ရှင်းရမယ်လောက်ဆောင်ရမယ်နီးလမ်းတွေကိုเนาะsupply လောက်တာနော် supply လောက်တာနော် ဒီမဟုတ်ဘူးအပေါ်ယံလောက်တာမျိုးမဟုတ်ဘူးပေါ့ကွယ်အပေါ်ယံပြောဆိုလောက်တာမျိုးမဟုတ်ဘဲနဲ့တကယ်ဘာဖြစ်လဲ supply method တွေနဲ့တုံးပြီးတော့လောက်ကန်ဆောင်ရရမှာဖြစ်ပါတယ်နောက်တစ်ခါ eliminate numerical နော် quota ပါနော်အဲ့တော့ numerical ဆိုကိငဏန်းနေလေ1 2 3 4 5 6ဆိုတဲ့ကိငဏန်း quota တွေကိုဖယ်ရှားပါနော် they are contrary to the idea of continuous improvement ပါတဲ့နော်ဘာကြောင့်လဲဆိုလို့ရှိရင်တဲ့သူတို့ဟာတဲ့နော်continuous improvement ကိုတဲ့ဆန့်ကျင်တယ် continuous improvement ကိုမဖြစ်စေတဲ့နော်ကိန်းဂဏန် data တွေနဲ့ဟိုအဓိကထားပြီးတော့လုပ်နေလို့ရှိရင် continuous improvement မဖြစ်စေကာလကြာလို့ရှိရင်လေဒီနေ့ထုတ်ကုန်ဘလောက်လဲခုရေ100ဖြစ်100ဖြစ်ဖို့ပဲဦးစားပေးတဲ့ quality မေ့ပါတယ်ဒါလို့ဆိုရင်သူကတိုးတက်မှုရှိသေးလားမရှိနိုင်တော့အားလုံး reject ဖြစ်သွားဘူးလို့မလဲဆိုတော့ဒါကြောင့်ကိန်းဂဏန်းကိုအဓိကမထားဘူးအရေးအတွက်ထက်ဘာဖြစ်လဲအရေးသွေးအရေးကြီးရယ်ဆိုတာဒါကိုပြောချင်တာပါနော်အဲတော့အရေးအတွက်တွေကို eliminate numerical quota တွေ eliminate လုပ်ပါနောက်တစ်ခုက remove area တူတဲ့ pride and no workmanship တဲ့နော် allow autonomy and spontaneous tenacity ရယ်နော် tenacity နော်အဲ့တော့remove barrier အခက်အခဲတွေကိုဖယ်ရှားမယ် to pride in workmanship ပါเนาะလုပ်ငန်းလုပ်ဆောင်နေတဲ့အခါမှာတဲ့เนาะဒီ
အလုံးလုံးတဲ့လူတွေရဲ့เนาะအတွက်เนาะမထိခိုက်အောင်ခက်ခဲတွေဖယ်ရှားပေးရမယ်တဲ့เนาะဒီလိုလုပ်ဖို့အတွက်ဆိုလို့ရှိရင်တို့မှာ workman တွေမှာဘာလို့ workmanship တွေမှာဘာတွေရှိဖို့လို့လဲ autonomy လွတ်လပ်ခွင့်နေလေအတော်လုံးလာလာလောက်ကန်ဆောင်ရွက်ခွင့်နေရှိရမယ် spontaneously เนาะရုတ်တရက်အစီအစဉ်မရှိเนาะเนาะဒီလိုအပ်ရင်လိုအပ်တယ်လို့လုံးလုံးလာလာလောက်ကန်ဆောင်ရွက်နိုင်တယ်ဖြစ်ပေါ်တာဒီလို condition မျိုးဖြစ်ရင်တရိပ်ပြောကြောက်ကြက်လိဆိုတာမျိုးလို့เนาะcontingency ဆိုတာမျိုးလို့ဘာဖြစ်လဲဒီ condition ဖြစ်လာရင်ဒါကိုဒီလိုဖြည့်ရှင်းမယ်ဆိုတာကိုရုတ်တရက်ဘာဖြစ်လဲကိုယ်ပိုင်လွတ်လပ်ခွင့်နဲ့ဘာဖြစ်လဲလောက်ကန်ဖြည့်ရှင်းဆောင်ရွက်နိုင်မှုရှိရပါမယ်တဲ့เนาะဒီလိုအခက်အခဲတွေရနေပြီးတော့ဖြစ်ရှားပေးရမယ်။နောက်တစ်ခုက institute A နဲ့နော် vigorous program of education and retraining. Now this mean that people are assessed not commodity. နော်အဲ့တော့ဒီမှာနော် vigorous ဘာဖြစ်လဲဒီ program ဆိုတာကဘာလဲဆိုလို့ရှိရင်ဟိုဒီလုပ်ငန်းတစ်ခုကိုလုပ်တဲ့အခါမှာခွန်ဆိုင်အားဆိုင်ပို့လုပ်ကြတာနော်ဆိုင်လိုက်ဒီဒီစိတ်အားထက်သန်သွားနဲ့ခွန်ဆိုင်အားဆိုင်လုပ်ကြတာ education and retraining ပညာရပန်းဆိုင်ရာ training တွေတော့ပြန်ပြီးတော့ပေးတဲ့နေရာတွေမှာပေးတဲ့နေရာတွေမှာတကယ်ဘာဖြစ်လဲဟိုဘာလဲခွန်ဆိုင်အားဆိုင်နေပေါ့တကယ်လောက်ကန်ဆောင်ရွက်တင်တယ်ပညာရေးရတိုးတက်မှုပန်းဆိုင်ရာတွေတော့ဒီ retraining ပန်းဆိုင်ရာတွေမှာတကယ်ခွန်အားဆိုင်ခွန်ဆိုင်နဲ့လောက်ကန်ဆောင်ရွက်ပေးဖို့တင်ပါတယ်တော့လောက်ကန်ဆောင်ရွက်ရမှာဖြစ်တယ်ဘာကြောင့်လဲဆို people are assets not commodity လူတွေဟာ assets ဖြစ်တယ်not commodity ကုန်စည်မဟုတ်ဘူးဆိုရယ်အဲ့ဒီသဘောကိုမနားလည်လားဒါဟိုတော့ကခစ်တုန်းကတခြားလူခြေပံကြုံမှန်ခစ်တုန်းကလူတွေ employees တွေပေါ့သူရဲ့ employees တွေကိုဘာလို့သတ်မှတ်လဲ commodity လို့သတ်မှတ်တာလေเนาะ commodity လို့သတ်မှတ်တယ်ဆိုတော့ set machine လို့သတ်မှတ်တယ်အဲ့တော့အရင်တော့ခြေပံကြုံမှန်ခစ်တုန်းကသူရဲ့ employee မှာစစဘာကြိတ်တယ်လူတွေကိုဂုံးမှာဘာဖြစ်လဲသဘောကြီးတွေထမ်းပြီးတော့မလှည့်ခိုင်းလားအဲ့တော့လူတွေ people employees တွေဒီပါလဲ as a machine နော် this are commodity နော် this mean that people are commodity ကုန်စည်လို့သဘောထားတယ် machine လို့သဘောထားအခုနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့ဘာဖြစ်လဲဒီအတွေးခေါ်တွေကြောင်းလဲလာပြီးတော့လူတွေကိုစောင်းလဲလာတော့ human ကို employee တွေကိုဘာလို့ပြောလာလဲဆိုတော့ human being နော်လူသားတိုင်းနေနဲ့ဘာဖြစ်လဲစဉ်းစားလာပြီးတဲ့အခါမှာနော် HR human resource body human ကိုဘယ်လိုပြသ human ကို resources လို့ယူဆတာနော် resources လူဟာအရင်းမြစ်တစ်ခုပဲဖြစ်တယ်။နောက်ကြတော့အခုနောက်ပိုင်းဆိုရင် 21st century human ကို capacity နေနဲ့ယူလာတယ် capacity အဲ့ဒါ human ကဘာလဲ employees တွေဟာ people တွေဟာဘာဖြစ်လဲ assets ဖြစ်တယ်။လုပ်ငန်းတစ်ခုရဲ့ရပိုင်ခွင့်နေ assets တွေ။နော် assets တွေမှာငါတို့က assets ဆိုတာဘာလဲဒီလုပ်ငန်းထဲမှာလုပ်ငန်းလက်ပတ်နေများကာလပတ်လုံးလုပ်ငန်းထဲမှာအသုံးပြုနေတဲ့အရာတွေကိုဒီချက်က assets လို့ပြောတယ်။အမြင် employee တွေဟာလည်းလုပ်ငန်းကြီးရဲ့ဘာဖြစ်လဲလက်ပတ်နေတဲ့အချိန်တွေမှာတကယ်အကူတန်နဲ့မဖြစ်မပါမဖြစ်မနေလိုဝင်တဲ့ရှိရဲ resources တစ်ခုဖြစ်တယ် assets တစ်ခုဖြစ်တယ် commodity မဟုတ်ဘူး။နော်အတွေးခေါ်ဟာဒီလိုအတွေးခေါ်မျိုးနဲ့ယူဆပြီးတော့နော်ဒီကိုယ့်ရဲ့ employee တွေကိုပညာရတိုးတက်မြင့်အောင်ဘာဖြစ်လဲ retraining တွေပေးပြီးတော့ consult outside လောက်ဆောင်လာမှာဖြစ်ပါတယ်။နောက်တစ်ခုကတော့ဘာလဲဆိုတော့ take care to accomplish the transformation ပါတဲ့နော်။ to accomplish the transformation နော် transformation ပိုင်းမှာအဓိကဘာဖြစ်လဲ take action နော်ဆောင်ရွက်ဖို့လိုပါတယ် provide a structure that enable quality ပါတဲ့နော်ဘာကြောင့်လဲဆိုလို့ရှိရင်ဒီလိုဆောင်ရွက်ခြင်းအားဖြင့် transformation accomplish တွေဖြစ်အောင်လုပ်ကန်ဆောင်ရွက်ခြင်းအားဖြင့်ဘာဖြစ်လဲဆိုရင် quality ပိုင်းဆိုင်ရာကိုဘာဖြစ်လဲပို့ပြီးတော့ဆောင်ရွက်နိုင်တယ်ကိုယ့်ကို organization structure တွေဟာဘာဖြစ်လဲ quality ကိုပို့ပြီးတော့ကောင်းအောင်လုပ်ဆောင်နိုင်တာဖြစ်တယ်အဲ့တော့ transformation ကိုဘာဖြစ်လဲအကောင့်ထဲပေါ်ဆောင်ရွက်ဖို့အရေးကြီးပါတယ်တဲ့နော် transformation ပိုင်းကိုဆိုင်ဒီအချက်14ချက်နဲ့ပြည့်စုံနေဆိုရင်အဲ့ဒီ organization မှာ total ဘာဖြစ်လဲ quality management ရှိတယ်လို့ဒီကျေးဇူးဘာဖြစ်လဲပြောလို့ရပါတယ်တဲ့နောက်တစ်ခုက six sigma ဒါကြားလို့ကြားတာဒါလေဂျပန်နိုင်ငံနေပြီးတော့ပဲဘာဖြစ်လဲပေါ်ထုတ်ခဲ့တာပါအဲ့ six sigma ဆိုတာဘာကိုပြောတာလဲဆိုရင်တဲ့နော် product defect analyze includeanything that result in customer dissatisfaction customer မကျေနပ်မှုကိုဖြစ်စေရင် reject မဖြစ်ဘူးလား reject ဖြစ်တယ်เนาะ reject ဖြစ်တယ်ဒါကြောင့်မို့နောက်ဆုံးပါတဲ့เนาะ anything that result เนาะဘယ်အရာမဆိုတဲ့သူ့ရဲ့အဖြေဟာ customer ရဲ့မကျေနပ်မှုကိုဖြစ်ပေါ်စေတယ်
lo myo phit paw dei le so yin ti cha lo reject defect ma phit bu la yi product de defect phit de lo pyo ba de a cha product de defect phit ma phit no ko thau lo de product ta khu defect phit aw phit la ma phit la sa analyze lo de aw customer ye chin nam mu ko phit sei la ma phit sei u la sa analyze lo de ha tai ta de analyze lo bi tai ta de ya aw ti cha lo six sigma lo pyo ba de no ha at six sigma yi product or process that is defect free no 99.99% of the time နော်သဘောတရားပါလေ 100% နော်အဲ့တော့ 100% နဲ့ 6 sigma product product တစ်ခုရဲ့ရဲ့ညတစ်ခုဒါမှမဟုတ်လို့ရှိရင် process တစ်ခုอ่ะတဲ့နော် defect free ဖြစ်တယ်လုံးဝ defect မရှိဘူး 100% နော် 100% defect free ဖြစ်တယ်ဆိုလို့ရှိရင် no defect ကိုပြောတာအဲ့တော့ no defect နော် 0% defect ဖြစ်တယ်ဆိုကြလို့ရှိရင်အဲ့ဒါဒီပါဖြစ်လဲအဲ့ဒီ product အဲ့ဒီ process ရဲ့ပါဖြစ်လဲ 6 sigma ဖြစ်တယ်နော် 6 sigma လို့တကယ်လို့တိုင်းလို့ရပါတယ်နော် 6 sigma ဆိုတာက customer ရဲ့ dissatisfaction ကိုနော်ဖြစ်စေရင် defect မဖြစ်စေအောင်ဘာဖြစ်လဲ 0% defect ဖြစ်အောင်လုံးဆောင်မှုကို 6 sigma လို့ဆိုလို့ပြောတယ်နောက်တစ်ခုကတော့ bloodish award နော် bloodish award ဆိုတာကတော့ဘယ်သူကတည်ထွင်တာလဲဆိုလို့ရှိရင်Macon no British National Quality Award ဆိုတာရှိပါတယ်အဆုချတာလေเนาะဒီ quality ဒီ product ဒီ service နဲ့ပတ်သက်ပြီးတော့ award တွေနဲ့ဆုချတာနော် Macon British National Quality Award ဆိုတာရှိတယ်သူကဘယ်လိုကပေးလဲ is given to company and non profit organization နဲ့ company တွေ non profit organization တွေကိုပေးရပါတယ် to meet the specific criteria အမဒီ award ရရှင်တယ်ဆိုလို့ရှိရင်တော့ criteria ရှိရမယ်criteria ဘယ်နှမျိုးရှိရမယ်လဲလေ9မျိုးရှိရမယ်ဒီ criteria ဘယ်နှမျိုးရှိရမယ်9မျိုးတစ်ခုက leadership ပိုင်းနဲ့တိုင်းတယ်เนาะ leadership ကိုကြည့်ရဲနောက်က strategic plan ရှိမရှိကြည့်ရဲနောက် customer နဲ့ market focus တွေရှိမရှိကြည့်ရဲပြီးရင် measurement နဲ့ analysis တွေကြည့်ရဲ knowledge management တွေကြည့်ရဲနောက်ပြီးရင် workforce တွေကို focus လုပ်တယ်ပြီးရင် process management တွေကြည့်ရဲပြီးရင် business result တွေနဲ့တိုင်းနော် business result ဒီအချက်9ချက်နဲ့တိုင်းပြီးတော့မှာသူကနော် specific ဒီ criteria 9ချက်နဲ့တိုင်းပြီးတော့မှာဒီ award ကိုဆုချတယ်နော်ဒီ award ရလို့ရှိရင်ရထားတဲ့ protocol ဒီ organization ဒီကျွန်တော်ဘာဖြစ်တယ်လို့ပြောလို့ရတယ် quality နော် product ဖြစ်တယ် quality organization ဖြစ်တယ်လို့ဆိုပြီးတော့ပြောလို့ရပါတယ်တဲ့နော်အဲ့တော့နောက်တစ်ခုကတော့ဘာလဲဆိုရင်ဒီ method လေးပုံအောင်တော့ပြောလိုက်ကြရအောင်နော်နည်းနည်းတော့ကြော်သွားလိမ့်မယ်၄နာရီနော် IS 9000နဲ့ re engineering မှာနော် IS 9000ဆိုတာကတော့ငါပြောလဲ it's a serious voluntary quality standards တွေပါတဲ့နော်သူကပါလဲ voluntary quality standards တွေဘယ်သူကပေးထားရလဲ international organization for standard နော် IS ဆိုစား international standards organization နော် IS ရဲ့အရှေ့ကောက်ဒီ international standard organization မှာနော်အဲ့တော့အဲ့ဒီအဖွဲ့အစည်းကနေပြီးတော့မှเนาะဒီ voluntary quality standard နေနဲ့เนาะပေးထားတယ်အဲ့တော့သူကဒီမှာ series တွေရှိတယ်အဲဆို9000 9002 9014မရှိဘူးလားဟိနောက်အဲ2000တောင်အခုရှိနေပြီလေเนาะအဲဆိုတွေလေเนาะအဲ့လိုမျိုးဆိုတော့အဲ့ဒါကဘယ်ပုံမှန်မူတည်ပြတာလဲဆိုလို့ရှိရင် of types of organization types of product เนาะဒီပုံမှန်မူတည်ပြီးတော့ပေးတာorganization အမျိုးအစားမှာမူတည်ပေးတယ် product အမျိုးအစားမှာမူတည်ပြီးတော့ပေးတယ်နော်ဒီလိုပေါ့ထုတ်ကုန်အမျိုးအစားတွေကမူတည်ပြီးတော့ standards တွေစံနေရတတ်မှတ်ထားတယ်နော်စံနေရတတ်မှတ်ထားပါတယ်အခုစောက်လွေ organization မျိုးဆိုတစ်မျိုးစားတောက်ကုန် organization မျိုးဆိုတစ်မျိုးနော်ဒီတော့ IS ဆိုပြီးဒီလိုဒါကြောင့်သူက series နဲ့ရှိရယ်နော် series နဲ့သူကရှိပါတယ်တဲ့နော်နောက် based on the eight principle အဲ့တော့ IS ဆို9000ပေးဖို့အတွက်ဆိုရင်လည်း eight principle နဲ့နော်ဟိုအခြေခံပြီးတော့မှတတ်မှတ်ပေးပါတယ်အခုဒီ training organization တွေဆိုလဲ training company တွေဆိုလဲ training company ရကနောက်မှာ IS ဆိုလက်မှတ်ရဖို့အတွက်ဆိုရင်သူတို့မှဝင်ပြန်ရတယ်ဝင်ပြိုင်လို့ဆက်ဒီမှာ criteria principle တွေရှိတယ်။အဲ့ criteria principle တွေနဲ့အချက်ညီအောင်လိုက်ပြန်ရအောင်။ကိုယ်ကလိုက်ပြီး prepare လုပ်တာ။အဲ့ဒီဟာနဲ့ညီရဲဟာလေညီအောင်ခါတဲ့အချက်တွေအကုန်လုံးအဲ့ဒီ first day criteria တွေရခါချုပ်ပြီးတော့ဘာဖြစ်လဲ။လုပ်ပြီးတော့မှအဲ့ဒီ organization IS ကိုပို့ပေးလိုက်တာ။ပို့ပေးလိုက်တော့မှသူကဘာဖြစ်လဲ။သူ့ရဲ့တက်တေ document တွေနဲ့ဒီချက်တွေနဲ့ kait ညီမီစစ်ဆေးပြီးတော့မှသူကဒီ award ဆုကိုပေးတဲ့မပေးတဲ့ပေးဆုချတာပေါ့နော်။ပြန်ပြီးတော့လုပ်တယ်ဆိုတဲ့သဘောတရား။အဲ့တော့ဒီမှာ eight principle ကတော့ဘာတွေလဲဆိုလို့ရှိရင် customer focus ရယ် relationship ရယ် embodiment
development of people, process approach, system approach to management. Now, continuous improvement. Ari organization continuous improvement shi mi shi le tu a ji le no. Now, sin san ma pya na kaizen system shi mi shi sa le ji le. No, fresher approach to decision making ma. No, decision making ni cha le kha ma o fresher approach ne twa ye la. No, fresher approach ne twa ye la sa. Tabo wa lo fresher means the effective paw ma a chi khan pi lo. No, sin san la song pya chet de cha le ka. No, song pya chet de cha le kha ma ba phit le data and evidence.တကယ်ဖြစ်ရတဲ့နဲ့ချက်လက်ဒီပုံမှာစဉ်းစားဆုံးဖြတ်ရမယ်လို့ပြောလိုက်အပေါ်မှာ responses ဖြစ်ဖို့အတွက်ဒီတော့ဒီမှာလည်းအန်းဆိုမှာလည်းပဲ fact တွေချက်လက်ဒီပုံမှာ fact နော် factual approach နဲ့ decision making လုပ်တယ်နော် mutually beneficial supply relationship ပါနော် supply beneficial အပြန်အလှန်နော်ဒီ mutual beneficial အပြန်အလှန်နော် relationship ရှိတယ်မရှိဘူးဆိုတဲ့အချက်နော်ချစ်ချင်တဲ့တိုင်ပြီးတော့မှအဲဆိုနိုင်တောင်တန်အနေနဲ့ပေးပါတယ်တဲ့နောက်တစ်ခုကတော့အခုဒီ 21st century မှာเนาะဒီ organization တွေကို responsive ဖြစ်ဖို့အတွက်ဆိုလို့ရှိရင် re-engineering လုပ်ရမယ် re-engineering mean ဘာလုပ်တာလဲဆို revolution မှာเนาะ revolution key organization system and process မှာ organization တစ်ခုရဲ့အဓိက key system ကြီးနော်အဓိက key process ကြီးကိုဒါလည်းရင် revolution လုပ်တာနော်အဲ့တော့ဒီလို revolution လုပ်ဖို့အတွက်ဆိုလို့ရှိရင် to answer the question နော်ဖြေဖို့အတွက်အဖြစ်မေးခွန်းရှိပါတယ်တဲ့နော်အဲ့တော့ဘာလဲဆိုရင် if you were the customer တဲ့မင်းသာ customer တယောက်ဖြစ်ခဲ့မယ်ဆိုရင် how would you like us to operate တဲ့နော်နှစ်သက်အောင်ဘယ်လိုလုပ်ဆောင်မလဲဒီလုပ်ငန်းကြီးကိုဘာဖြစ်လဲဘယ်လိုလက်ပတ်လုပ်ဆောင်မလဲနော်လက်ပတ်လုပ်ဆောင်မလဲနော်ဒီအဖြေနဲ့ပတ်သက်တဲ့အဓိကနော်ပတ်သက်တဲ့အဓိက organization system process ကြီးကို revolution နော်လောက်တာပြန်လဲနော်ဆောင်ရက်တာဒါ re-engineering လောက်တယ်ဆိုတာပြန်လဲပြီးတော့ပြုပြင်တာနော်ပြန်လဲပြီးတော့ပြုပြင်ပြီးတော့ဆောင်ရက်ရတာပါအဲ့တော့ပြုပြင်ဆောင်ရက်တဲ့နေရာမှာ process တွေကိုလည်း system ကြီးရော process ကြီးရောပြုပြင်ဆောင်ရက်နိုင်ပါတယ်အဲ့တော့ process are designed for တဲ့နော် scrap sIf the organization was just starting out, no, ah, I'll tell you now, no, ah, process are design form, no, ah, process lo pyo dae ka ja, process so la ba le so dae ka ja lo, ai product ta khu, service ta khu saung yin mu pe de, no, poun san, no, design form ba be, ai design form ye scrap sa, design form ni blo lo ya me sa, di scrap ni ne swae tha ma shi u lai, no, da lo pyo chin la, no, as if the organization was just, no,starting out အခုချိန်ကစပြီးတော့မလုပ်ရမလဲဒီ organization မှာတဲ့ဒီ design form scrap တွေနဲ့ဒီ process မှာဆောင်ရွက်ဖို့လိုပါတယ်เนาะ process ဆောင်ရွက်ဖို့လိုပါတယ်เนาะအဲ့တော့ဒီလို process တွေမှာ design and form scrap တွေနဲ့เนาะရှင်းသုံးပြီးတော့စတင်ပြီးတော့လုပ်ကန်ဆောင်ရွက်တယ် system တွေလုပ်ကိုပြောင်းလဲပြီးတော့ပြင်ပြင်လုပ်ကန်ရင်အဲ့ဒါကို re-engineering လုပ်တယ်လို့ပြောပါတယ်เนาะအဲ့တော့ဒီအချက်ဒီပုံမှာမူတည်ပြီးတော့မှဒီကျတို့ဘာပြောလို့ရလဲဆိုရင်နော် organization တစ်ခု customer ရဲ့ satisfaction ကိုဖြည့်ဆွမ်းနိုင်ဖို့အတွက် responsiveness ဖြစ်အောင်လုပ်ဖို့အတွက်ဆိုလို့ရှိရင်လုံနိုင်တဲ့နည်းလမ်းတွေနော်လုံနိုင်လုပ်ရတဲ့အချက်တွေဟာဒါတွေရှိရယ်ဆိုတာကိုပြောပြတာပါတယ်။နောက်၅မျိုးနော် ISO နဲ့လုပ်မလား re-engineering လုပ်မလား total quality management system ဖြစ်သုံးမလား value chain လုပ်မလားအမှ customer relationship management လုပ်မလားဆိုတဲ့အပိုင်းပဲဖြစ်တယ်။ဟုတ်ပြီလား။နော်။ကဲ။အဲ့တော့နောက်မှပဲကျန်တဲ့အပိုင်းကို